အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ commentator အနေနဲ့ပြဆက်ပေးခြင်းနဲ့လက်ဝဲပွဲကောင်းလေးကတော့ request champion တွေ့မချောင်ငကမန်နဲ့တော့အဲ့တော့ကတွေ့မချောင်ကငကမန် club မှာပေါ့နော်ပြီးတော့ request champion ကျင်းလေးအောင်တောင်းလို့လည်းပြဆိုမှုလေးဖြစ်ပါတယ်ဆိုတော့ဒီပွဲလေးကိုကျွန်တော်တို့တူတူပြုခံစားလိုက်အောင်နော်တွေ့မချောင်ကကျင်းလေးအောင်နဲ့ပြည်တဲ့ဂျုံးတန်ဖြစ်တယ်နော်သတ်တော့အကျဉ်းပြုဆိုမှုအရသူတိတတာအစီးနဲ့ထိုးရတယ်ထိုးရနိုင်ရောကျန်တဲ့အချိန်ကပြစ်စုံမှုရဲ့ပြည်တဲ့ရောပြရပေးမှုရောပြည်ရုံးတန်တက်တယ်ဒါနဲ့ကျန်တဲ့အောင်လည်းတွေ့ပြီးတော့လည်းတွေ့တယ်မစားတော့ပါတော့ပြင်းစောင်းရစားဒီမှာရှုံးမထဘောပဲရှိတယ်နော်ဒေဗီနဲ့ရှုံးမထဘောပဲရှိတယ်အဲ့ဒီပွဲရတဲ့ကျန်တဲ့အောင်လည်းပြစ်စုံတဲ့ပွဲလေးပဲမှန်တယ်ကဖြူးဖြူးဆုံးတဲ့ပွဲတွေရှိအောင်လည်းကျင်းကျော်ချက်တဲ့တိရတော့ကျင်းရော။ဘုန်းကျင်းရောက်တာမှန်ကျင်းရောက်ပွဲပါရော။သူ့ရောက်တော့လည်းတိရပရမစီဆိုင်ကိုတိုက်ခိုင်းတယ်အဲ့မဲ့ဆက်ဝတ်ဆက်ပြီးသူတို့ခုလိုပဲဆက်ထူးရတော့ကဲနားတူမြောက်ခေကတဲ့ရပါတယ်ကျင်းရောကျင်းရောပေါ်ဘလော့ကင်းနေနော်ကျင်းရောတော့ပွဲနေနော်ကျင်းရောတော့လည်းချစ်ပြီးတော့ကိုတော်ရဲ့ချစ်တဲ့ကြီးတင်းဝင်လာပြီတော့ကျင်းတော့ကိုတော်ရဲ့ချစ်တဲ့ကြီးတွေကျေးဇူးတင်ပါတယ်သူတို့ရောချိုးကြတယ်ဘယ်လိုမှရှိဘူးဆိုပါမယ်နော်ဘယ်လိုမှချင်မတင်ရတော့ရဲ့ချက်ချင်းကိုကျေးဇူးတင်ပါတယ်ပွဲတော့ကြည့်ရနော်ဒီကျေးဇူးရှိစကြည့်လေရောကျေရောထုံးတဲ့နဲ့ပြေဝတင်းထွက်ထူရသူကြောင့်တက်လို့ကြောက်ကိုရှိုးရတယ်ထူရထူရတယ်သူဒီတော့ကိုရှိုးရထူရကိုကြည့်တယ်ပဲလေသူထီရဲ့သူမျိုးထူရတယ်ဟုတ်ခိုက်ချက်တဲ့တဲ့ချီရနော်
尽量不会说有错。今天我是安排了，这个得出来就是的，我们一个都有这个嘛，一股教训，这个那边爆发的，这个爆发要尽量不看了，红烧肉捞起来，一些个。真正出来了，这边这边要归你了，决定了吗？那个，那了解，了解对不对呢？在我眼里，我肯定的，说不定的。去那路去，不要去比做到位了，不要去拿，这样这样比做出来了，去那路了，这样的不去了，我估计这些是路来。这个是七点三了，看啥单位？我住在这里的七点，这里超了七点。今天要蹲小玻璃，这里会干什么呀？这么叫吗？今天要出现的气候这么小吗？我知道原先的气候哦，地图内容今天要。我气候，今天的气候。我替你今天我坐在这里了，今天我不是替你在那蹲下蹲了这样的，替你蹲下蹲这里今天我。做满了这里，要把这里踢的，过来做过来了这里，这踢的做满了，老头子踢了，哎，这里奶奶要过来了，这小子踢出来了，这里。做了鬼那个，我说的没错，我替你住在这里，这里替你，那不是替你这边哦。
就可以了，决定。这边是有提速到位呢，这边是呢，这边那边叫了，是更小的，出这边。后半段更小啊，出这边广告的第一笔，快点来做。那么这边的第二笔，就快点做，快点来做。这边我点错了，你收在七月十六号。不可能这里去，我去也可能这里，这么想啊咯，这不过一点，比林先生还要多，你帮我对啊咯，今天我们冲了尾，这么想的林先生，林先生心里面的开了，这是产品价值问题，我冲了尾今天不要帮我这么想的。被新闻了，这个看了吗？我去这里，今天要出这里的中小企业呢。我说的出的，我说的出的，今天我不说的出的吗？黑布也去的，从 A 部去做灰的就这样了，那些木也有的，都叫找这些，找找去。太阳这边在哪样？这边我太阳。做龟的，这龟的鸟，龟的鸟的这个叫壁虎鸟。龟出来鸟，尽量的钓来呢。这收下去的必收到哪里？正常的奶奶家来呢，收下去。我这个尽量的抽不出啊。警察系统邓龙龙啊，他必须完了，就接掉了速度目标。不开心的要速度打雷。够傻的一场，而且除了单门的场也远了，这么远，一点状况没有。
真的有拍了的，对不对？真的有卖出出的，这个一今天出去，出去。都踢的，今天我那东家人哪来的？这么小，哦，踢到人了！我来射出来嘞！踢，这样的做买了，老贵，比我老出来踢了。正想来这么多帮了，这样的出不了这么多，毕竟做口语说的口语，毕竟变了，这么多家了，我现在就出来了。出了各种家的家的，回收也回避了，变成回收了。这个片龙温度追龙去这样我下一步下一步那一步出来这样出不完是吧进来的这个开完了哦那样的要出来了再休息不再去了这个汉代的再见了这个这辆出去的更小这下子就觉得这个铁了这里叫哪来呢哦不忙嘴这么想回这边人都在都在如果积极对对都要发展的时候放了时候我对付不了我们尽量的对呢都发展不了放了时候就尽量的安排开过电影电影出来都有比较突然的那地方没有更小的我们修嘛这里可以干扰到农药的我们修那么困难帮忙了都都都啊都都在地方都都变了这样了我看来就不如我不能白马不如我怎么白细了我这样雷出来的那天我们说去亚曼苏联这样的对象了我不用说我都出出出出路外面去摸到了像我的位温州人这边的对出出出出出路外面去摸到的熊啊那时候你记得安龙其实对吧现在就去现在的时候才能到北疆了弄清楚这块的。